Hello, ladies and gentlemen, guys and girls. My name is Wayne Fogulo, again from 72 Gold. ဒီတင်ကနေမှာမိတ်ဆွေတို့ကျွန်တော်က MongoDB Setup လောက်တဲ့ပုံကိုသင်ပေးမယ်။ MongoDB Setup မလုပ်ခင်ကျွန်တော်တို့တွေ့ခဲ့ရမယ် MongoDB နဲ့ပတ်သက်တဲ့ ဘယ်လိုလဲ vocabulary အသက်လေးတွေပေါ့ဗျာနော်။ခေါ်ဝေါ်အသက်လေးအကြောင်းကျွန်တော်တို့ချက်လေ့လာမယ်။ အဲ့တော့ဒါကကျွန်တော်တို့ MySQL database အရင်ကကျွန်တော်တို့သုံးခဲ့ဘူးတဲ့ MySQL database မသုံးခဲ့ဘူးလည်းမရှိဘူးနားလည်အောင်လေ့လာလိုက်နော်အဲ့တော့ MySQL database တူတဲ့မှာဘာရှိလဲကျွန်တော်တို့က database ထဲမှာ table ရှိရတွေ့မလား table ထဲမှာမှာကျွန်တော်တို့ column တွေ row တွေရှိရနေနော်အဲ့လိုပဲကျွန်တော်တို့ document object တွေလို့ခေါ်တယ်ဥပမာ document object ဆိုတာဒီ row ပေါ့ဗျာနော် row ဆိုရင် document တစ်ခုတို့မဟုတ် object တစ်ခုလို့ကျွန်တော်တို့ခေါ်တယ် row ကဒီအတန်းလေးတန်းအောင်ခေါ်တာနော်ဟုတ်ပြီနော်ကျွန်တော်က user တယောက် name နဲ့ password နဲ့တွေ့ email address နဲ့ပေါ့ row နောက်တစ်ခုကလည်းနောက်ထပ် user တယောက် name ရယ် email ရယ် password ရယ်ဆိုတာစသဖြင့် row ပေါ့အဲ့ row စီကိုကျွန်တော်က document object လေးတစ်ခုစီလို့ခေါ်တယ် table ကိုကျတော့ collection လို့ခေါ်ရနော်ပြီးရင်ကျွန်တော်က table row စီမှာပဲကျွန်တော်ကရှိတဲ့တစ် column ရှိရ၎င်း column ရဲ့ key နဲ့ value ရှိရတယ်နော်အဲ့ key နဲ့ value ကိုကျွန်တော်ကဒီမှာ key နဲ့ value လို့ခေါ်တယ်အရင်ကတော့ကျွန်တော်က column နဲ့ column value လို့ကျွန်တော်ထင်သိခဲ့ကြရတယ်နော် အခုဒီထဲက column လေးတစ်ခုစီကိုကျတော့လည်း၎င်း key နဲ့ value ဥပမာပေါ့ user name column ရဲ့ name ကမောင်မောင်ဆိုရင် key က name value ကမောင်မောင်ပြီးတော့ user ရဲ့ password နဲ့ email column ရဲ့ value ကမောင်မောင် @gmail.com ဆိုရင် key ကuser ရဲ့ email key က email value ကကျတော့ mongo@gmail.com ဖြစ်ပါတော့เนาะအဲ့တော့ mongodb မှာအခေါ်က database ကတော့ database ပဲ data view မှာတိစောက်တဲ့ table အားလုံး collection တွေလို့ခေါ်ပါတယ် သူတွေမှာပါတဲ့ကျွန်တော်တို့ row တစ်ခုစီ data တစ်ခုစီကိုကြာတော့ ပြည့်စုံတဲ့ data တစ်ခုစီပေါ့ row တစ်ခုစီကိုကြာတော့ document လို့လည်းခေါ်လို့ object တွေလို့လည်းခေါ်ပါတယ် အဲ့ပြည့်စုံတဲ့ data တစ်ခု document တွေကမှာ ကျွန်တော်တန်ဖိုး တစ်ခုစီကိုကြာတော့ list လေးတစ်ခုစီကိုပေါ့ဗျာ အဲ့ဒါလေးတော့ key value နဲ့ခွဲပြီးတော့ json object တွေဖြစ်ကျွန်တော်ယူလို့ရတယ်เนาะ အမှမှာကျွန်တော်တို့ json object ဖြစ်တဲ့အတွက်ကြောင့်ဒီ database မှာတင်ဖို့အတွက်အသုံးပြုနိုင်တဲ့ data type တွေက string number object တွေပြန်တင်လို့ရတယ် json object ပြန်တင်လို့ရတယ် array တင်လို့ရတယ် boolean data type တင်လို့ရတယ် null value တင်လို့ရတယ်เนาะ ဒါတွေကကျွန်တော်တို့ json object အနေနဲ့ database မှာတင်လို့ရတဲ့ တန်ဖိုးတွေကိုပြောတာ အဲ့တော့ကျွန်တော်တို့ကဒီ account လေးအကြောင်းမေးစီလို့ machine မှာဆိုလို့เนาะ အဲ့တော့နောက်ဆုံးတစ်ချိန်ကျွန်တော်ပြန်ပြောပြမယ် number 1က database ကတော့ MongoDB မှာ database ကတော့ database ပဲเนาะ ဒီ database အကြီးကတော့သူတွေမှာကျွန်တော်ဘာပါမလဲဆိုတော့ table လေးဒီ equal လေးနေเนาะ ဒါလေး table လေးဒါမှ table လို့တော့မခေါ်တော့ကျွန်တော်တို့အဲ့ဒါ table လို့ခေါ်ခဲ့တာဒီ MySQL database မှာတော့ဒီကောင်လေးကျတော့ကျွန်တော် collection လေးလို့ခေါ်တယ် collection တစ်ခုတည်ဆောက်ရမှာပေါ့ user table တည်ဆောက်မယ် ပြီးရင်ကျွန်တော်က product တွေပဲ တည်ဆောက်မယ်ပေါ့ဒီမှာကျတော့ကျွန်တော်က user ဆိုတဲ့ collection တည်ဆောက်မယ် product ဆိုတဲ့ collection တည်ဆောက်မယ်လို့ခေါ်ပါတယ်နော် ပြီးရင်ကျွန်တော်က table ထဲမှာ hello တ row ရှိရဟုတ်တယ်မလား တ row နှစ် row အဲ့ တ row စီကိုကျွန်တော်က document object document တစ်ခုတော့မဟုတ် object တစ်ခုလို့ခေါ်တယ် type လို့ခေါ်လို့ရပါတယ် row တွေကို row ထဲမှာကျွန်တော်တို့ row ရဲ့ဒီမှာအပေါ်က key ရှိတယ် ပြီးရင် value ရှိရမလား ဒီမှာ key က name value ကမောင်မောင် key က name value ကအောင်အောင်အဲ့လိုရှိပါလေ ၎င်း key နဲ့ value ဒီကောင်ကကျတော့ key ဒီကောင်ကကျတော့ value ဆိုပြီးကျွန်တော်တို့တစ်ချက်ယူပါနော် အရင်ကတော့ကျွန်တော် column value လို့ခေါ်ရတယ်နော် အဲ့တော့ဒါ MongoDB နဲ့ပတ်သက်တဲ့ကျွန်တော်နားလည်ထားရမယ့်အချက်ကိုကျွန်တော်တစ်ချက်ပြောပြတာကျွန်တော် ASCII နှိပ်လိုက်ပြီးတော့ဒီကောင်ကတော့တစ်ချက်ပြန်ပိတ်လိုက်တော့မယ်အခုကျွန်တော်အချိန်ကိုတစ်ချက်သွားကြည့်မယ် 3 မိနစ်ဆိုတော့ကျွန်တော်အလုပ်လုပ်လို့ရတယ်အဲ့တော့ number 1က internet ဖွင့်လိုက်ပါ internet ဖွင့်ပြီးတော့မိတ်ဆွေဘေး site ကိုသွားရမယ်ဆိုတော့ကျွန်တော်မှလာပြီးတော့ ကိုနဲ့လောက်ထားပြီးရဲအဲ့ဒါဆိုကျွန်တော်တို့တွားရမယ့် site တစ်ခုကိုကျွန်တော်ညွှန်ပေးမယ် MongoDB MongoDB lab ဆိုတော့နော် MLab လို့လည်းခေါ် MongoDB လို့လည်းပြောလို့ရတယ် ကျွန်တော် English ကိုပြောင်းထားအောင်မယ်ခဏလေး အဲ့ MongoDB မှာ MongoDB host နဲ့နော် database ဆိုဒီတစ်ခုကိုပဲပုံစံတစ်ခုပဲ ချက် နှိပ်လိုက် နှိပ်ပြီးသွားရင်မိတ်ဆွေတို့ account တစ်ခုဖန်တီးရမယ် ကျွန်တော်တို့ account တစ်ခုဖန်တီးပြီးဆိုတော့ login တစ်ချက်လောက် လုပ်လိုက်မယ် login တစ်ချက်လောက် လုပ်ရင်ကျွန်တော် username တောင်းလိုက်မယ် username လောက်မှတ်မိတာမရှိဘူး username ကတလူရဲ့ FAQIN ရဲ့ wifi ကိုလား password ကမိတ်ဆွေတို့ပြောလိုက်မကောင်းတော့ဘူးလေနော် okay အဲ့တော့ user name နဲ့ password ရိုက်ထည့်လိုက်တဲ့ဒါကျွန်တော်ရဲ့ database ကိုရောက်သွားကျွန်တော် save လုပ်ထားလိုက်အောင်ပါကျွန်တော်ဘာကြမ်းလဲဆိုတော့မဝင်ကျင်တော့နော်အဲ့တော့ကျွန်တော်မှာ collection တစ်ခုရှိတယ် sorry database တစ်ခုရှိရလေနော် database က tutorial ဆိုရဲ အခုကျွန်တော် MongoDB deployment မှာ database တစ်ခုရှိပြီ အခုကကျွန်တော်ဒီမှာ name ဆိုပြီးတော့ deployment utility ဒီ database tutorial ဆိုရဲ database ကိုတစ်ချက်ကြည့်လိုက်ရင်
table ကိုတစ်ချက်ကြည့်လိုက်ရင်ပြောဆိုရင်ဒါ database မဟုတ်ဘူးเนาะ table เนาะအဲတော့ collection တစ်ခုရှိနေပြီ collection ရဲ့ my tutorial ရဲ့เนาะ sorry ကျွန်တော်မှားသွားလို့ number 1ကျွန်တော် home ကိုပြန်သွားမယ်ဒီမှာလာပြီเนาะ home တော့ကျွန်တော်မှာ database တစ်ခုရှိတယ် database နာမည်က tutorial ဆိုတဲ့ database เนาะအဲ့ database ထဲမှာကျွန်တော်က table တွေဖန်တီးလို့ရတယ်ဒါပေမဲ့ဒီဘက်ကျတော့ table လို့မခေါ်ဘူးဘာလို့ခေါ်လဲ collection တွေလို့ခေါ်ရတယ်เนาะcollection นี่ပြီးရင်ဒီမှာ database တစ်ခုစီတော့ collection တစ်ခုစီတော့ကျွန်တော် user တွေရှိတယ်နော်ဒီမှာ user ကြတော့ကျွန်တော်က wifi နဲ့ကျွန်တော် password ကိုကိုပေါ့ကိုပေးထားနေနော်အဲ့တော့ဒီမှာမှကျွန်တော်က tool တစ်ချက်ကြည့်ကြည့်မယ် collection တစ်ခုစီကိုတစ်ချက်ဝင်ကြည့်မယ်ဆို၎င်း collection ထဲမှာ document တွေရှိတယ် document တွေဆိုကျွန်တော်ဆုံးဝရှင်းပြခဲ့တဲ့အတိုင်း key တွေ value တွေပါတယ်ဟိုနေနော်မှာ key တွေ value တွေပါတယ် key ကတိုင်တယ် value က booster for link ကကြတော့အဘူဆိုပုံမြင်တော့ bla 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 ဆိုပြီးတော့ key value key value ဆိုပြီးသွားတယ်နော်ဒါလေးတစ်ခုစီကိုကျွန်တော် document တစ်ခုစီလို့ခေါ်တယ်ဒီမှာတော့ mix ဆိုလို့ record တစ်ခုစီလို့ပြနေနေမယ်တကယ်တော့သူက document တစ်ခုစီတုံးမ object တစ်ခုစီလို့ခေါ်တာနော်အဲ့တော့ကျွန်တော်က mix ဆိုက account ဖွင့်လိုက် account ဖွင့်ပြီးတော့ကျွန်တော် login လုပ်လိုက်တာနဲ့ကျွန်တော် tick ကစတင်တည်ဆောက်လိမ့်မယ်အခုကျွန်တော် tick တစ်ခုစတင်တည်ဆောက်ပြမယ် mix ကို mix ကိုဘာမှမရှိတဲ့အချိန်နေမှာလေနော်ဘာမှမရှိတဲ့အချိန်နေမှာ tick တစ်ခုစတင်တည်ဆောက်တယ်ဆိုတော့ကျွန်တော်အားလုံးကိုတစ်ချက်ပြန်ဖြတ်လိုက်မယ်ကျွန်တော်ရဲ့ home ကိုသွားပြီးတော့အဲ့ဒါရှိရအောင်ကျွန်တော်တစ်ချက်ဖြတ်လိုက်မယ်နော်အဲ့ဒါဆိုကျွန်တော်ဘာလုပ်ရမလဲဆိုတော့ delete database ပမာလဲ delete database ကိုလိုက်ရှာရမယ်မတွေ့ဘူးဒီမှာထဲထဲဝင်မှဖြတ်မယ်အဲ့ဒါ delete database ဆိုကျွန်တော် database ဖြစ်တဲ့ tutorial ဆိုတဲ့ database ကိုဖြတ်လိုက်မယ်နော်ဖြတ်ပြီးတော့ delete တစ်ချက်နှိပ်ချလိုက်မယ်ဒါဆိုmixer register တွားလို့ရမှာเนาะ register လုပ်ပြီး login လုပ်ပါเนาะပြီးတော့ကျွန်တော် home ကိုပြန်သွားမယ် home အဲ့ဒါဆိုရင်ကျွန်တော်လိုပဲဒီလိုဆက်မျက်နှာတွေ့ရအောင်ပါเนาะဒီလိုဆက်မျက်နှာတွေ့ရရင်ကျွန်တော် create new ဆိုပြီးတော့ database တစ်ခုစတင်တည်ဆောက်လို့ရတယ် mongo deployment ရဲ့ private environment အပေါ်က mongo deployment ကိုတစ်ချက် create new ဆိုပြီးတစ်ချက် name နေဒါ login လုပ်လိုက်အဲ့လို screen မြင်ရမှာเนาะ register လုပ်ပြီး login လုပ်ရင်ခု number 1ကျွန်တော်တို့ဘာယူခိုင်းမလဲဆိုတော့ cloud provider မှာAmazon တုံးပါလား Google Cloud Platform တုံးပါလား Microsoft Azure တုံးပါလားကျွန်တော်ကတော့ Sandbox ပဲတုံးမယ်လို့နော် Amazon တုံးမယ်လို့ပြောမယ်ပြီးရင် Plan Type က Sandbox Free လေးရတာပဲတုံးလိုက်မယ် Sandbox ကိုတစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်တို့က Continue ကိုအောက်မှာတစ်ချက်နှိပ်လိုက်မယ်နော်ပြီးရင် Region ရှာခိုင်းရင်ကျွန်တော် UPN Region လို့ပဲပြောမယ်ဒါပေမဲ့ US E ဆိုပို့ဝေးတယ်လေနော် UPN Region လို့ပြောရင်မှာ Continue ကိုတစ်ချက်နှိပ်မယ်ပြီးရင်ကျွန်တော် Database Name ကိုဆုံးသွားလို့ပဲ Tutorial လို့ပြန်ပေးထားလိုက်မယ် TUTORIAN Tutorial ပြီးရင် Continue ဆိုပြီးဆက်မယ်ကျွန်တော်ကအဲ့တော့ 5 gig free plan 0.5 gig free plan ဆိုတော့ကျွန်တော် submit order ဆိုပြီး order ကိုတစ်ချက်နှိပ်လိုက်ရင်ကျွန်တော်မှာစပြီးတော့ tutorial ဆိုတဲ့ database လေးတူဖန်တီးပေးလိမ့်မယ်။နောက် mix view ကကျွန်တော်စတဲ့အတိုင်းပဲเนาะအားလုံးအတူတူပဲ။တခုလို့ရှိရင် mix view က register လုပ်ရမယ်။ email verification လုပ်ရမယ်။ပြီးရင်ကျွန်တော်တို့ပဲ starting တိဆောက်လို့ရပြီ။အဲ့တော့ဒီမှာ tutorial ဆိုတဲ့ database တိဆောက်ပေးတယ်။၎င်း database ထဲမှာကျွန်တော် default table တချို့တွားထည့်မယ်။ default table တချို့ထည့်မယ်ဆိုတော့ table တွားထည့်မှာပေါ့။ table ထဲမှာကျွန်တော်ဘာထည့်မလဲဆိုတော့ collection တချို့ထည့်မယ်။အဲ့တော့ဒီ database tutorial ရဲ့မှာတစ်ချက်နှိပ်လိုက်မယ်။တစ်ချက်နှိပ်ပြီးကျွန်တော် table တွေဖန်တီးတော့မယ်။ဒီမှာကျတော့ collection နေလို့ခေါ်ရတယ်နော်အဲ့တော့ collection တစ်ခုဖန်တီးမယ်ဆိုတော့ add collection ဆိုပြီး collection ဖန်တီးမယ်လို့ပြော collection နေလို့ကျွန်တော်က mytutorial tutorial လို့ပြောမယ်ပြီးရင် create တစ်ချက်လုပ်လိုက်မယ်နော်အဲ့ဒါကျွန်တော် collection တစ်ခုတည်ဆောက်ပြီးရဲဒါပေမဲ့ collection တစ်ခုစီတိုင်းမှာကျွန်တော်က user name နဲ့ password လိုတယ်အဲ့တော့ collection mytutorial အောက်မှာဖြစ်လာပြီသူ့ user ကိုကြောက်ကျွန်တော်ကတစ်ချက်နှိပ်ပြီးတော့ add database user ကိုတစ်ချက်ထည့်လိုက်မယ်ဒါ database အတွက် user နော်နာမည်တော့ကျွန်တော် wifi လို့ပေးလိုက်မယ် password 1013 create တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ကအဲ့ဒီ database ဖြစ်တဲ့ကျွန်တော်တို့ရဲ့ tutorial database ဆိုတော့ user အသုံးပြုရ user name wifi password 1013ပေါ့နော်အခုကကျွန်တော်ကလေဟိုဘာမှလုံခြုံရေးတွေဘာမှမလုပ်မိတ်ဆွေတို့ပြဝင်လို့လို့နော်နောက်မဆိုရင်တော့အလုံးမပြတင်ဘူးနောက်တစ်ခုက password အလောက်မတူတင်ဘူးနော်ပြီးရင်ကျွန်တော်က user ဖန်တီးပြီးွားရမှာ name wifi password တော့မပြဘူးနော်ပြီးတော့ collection လည်းကျွန်တော် my tutorial ကိုဖန်တီးပြီးွားပြီဆိုတော့၎င်း collection ကိုတစ်ချက်ဖွင့်ပြီးကျွန်တော် data ဟို data တချို့တွားထည့်ရမယ်ဘယ်လိုလဲ default data တချို့ထည့်ထားမယ်နော်အဲ့တော့ဒီမှာကျွန်တော်က number 1 add document နဲ့ add document ဆိုအဆုံးအပြောလို့ပဲကျွန်တော် role လေးတစ်ခုထည့်မှာပေါ့နော် data role လေးတစ်ခုထည့်ရမယ် add document ဆိုထည့်လိုက်မယ်ဆိုရင်ခဏဆောင်ရအောင် okay ရပြီလေကျွန်တော်တော့ JSON code ကြီးရမှာကျွန်တော် mix view screen နဲ့ကြီးပေးမယ်နော်မြင်ရအောင်လို့ဒီမှာလာပြီးတော့ကျွန်တော်က data တစ်ခုစီတိုင်းမှာတိုင်တယ်ပါမယ်ဒီကောဟို JSON object ရေးရတာနော် mix view အားလုံး key of value က double quote နဲ့ရေးရတိုင်တယ်ကကျွန်တော်က b4 boost of 4 1_intdout_ctn တို့တက်ရှင်လို့ထည့်လိုက်မယ်ပြီးရင် comma ခံပြီးတော့ two ကိုကျွန်တော် link လေးတခုလေးထားမယ်အလွယ်လေးပဲနော်အဲ့တော့ boost of 4 download လုပ်မယ်ဆိုကျွန်တော်က link ရကြတော့ bootstrap boost of 4 ရတဲ့မှာ b4_1_tutu လို့အဲ့နော် okay ပြီးရင်ကျွန်တော်ကဒီမှာလာပြီးလာစေးလိုက်မယ်ဒီမှာcreate and go back ကိုချက်နှိပ်လိုက်မယ်နော်အောက်ကိုလည်းဆွဲချလိုက် create ဒါအများကြီးတစ်ခက်တစ်ပြိုင်တည်းတိဆောက်လို့မရဘူးပြောဘာဖြစ်လို့လဲမသိဘူးကျွန်တော်ကမှ enter copy ပွားဟောင်းကို copy ပြန်ကူးပြရမယ်
အများကြီးတစ်ပြိုင်တည်းတည်ဆောင်မှာဆိုရင် create and go back တစ်ချက် နေလာလို့ လက်မခံအောင် json invalid error ဟဲ့နော်အဲ့တော့ လက်မခံတော့ကျွန်တော်ကျွန်တော်ထင်တာဒါမှမဟုတ်ရင်ကျွန်တော်ဒီလိုတည်ဆောင်လို့ရမယ်ထင်တယ် json array နဲ့နော်ခဏလေး okay ဒီလိုတည်ဆောင်ကြည့်လိုက်မယ် array or json array လို့ okay come on I'm a user square bracket don't you guys understand that အဲ့တော့ semicolon ပိတ်မယ် ပြီးမှမှာလည်း တစ်ချက် လာပြီးတော့ လက်တစ်ချက် ရမရတော့ကျွန်တော် ဒီ တစ်ချက် စူးစမ်းကြည့်ရအောင် နော် ပြီးတော့ create and go back တစ်ချက် နဲ့ json error okay ပြန်လာမရှိဘူးမရဘူးလေ မရတော့ကျွန်တော် ဟို သူ ဖန်တီးစီခြင်းလို့လည်းပဲ ကျွန်တော် အလွယ်လေးပဲ ဖန်တီးလိုက်မယ် နော် အဲ့တော့ data တစ်ခုပဲ ဖန်တီးမယ် ပြီးရင် ကျွန်တော် create တစ်ချက် နှိပ်လိုက်မယ် အဲ့ဒါဆိုရင် ကျွန်တော် အောင်မြင်သွားလိမ့်မယ် နော် အောင်မြင်သွားရင် ကျွန်တော် နည်းနည်း screen ချုပ် image ကိုပြ ရမယ် control 0 နဲ့ okay ရပါရဲ့ မှာလာပြီးတော့ title က before introduction ရဲ့ layer poster full ပဲเนาะ အဲ့တော့နောက်တစ်ခုထပ်ထည့်အောင်မကျော် add document ဆိုနောက်တစ်ခုထပ်ထည့်မယ် ဒီတစ်ခေါက်ကကျွန်တော်နောက်ပိုင်းတင်မဲ့တင်ကန်းစာတွေလေးက တစ်ခုဖြစ်တယ်။ ဒီမှာ screen နဲ့ကြီးလိုက်မယ် ပြီးရင်ဒီမှာလာပြီးတော့ enter ခေါ်လိုက်မယ် သူကျွန်တော် title ကိုတစ်ချက်ပေးလိုက်မယ် title ကကျွန်တော် python တင်ကန်းစာတင်မှာ နောက်ပိုင်း python python_1_intro introduction เนาะ ပြီးရင်ကျွန်တော် python အတွက်လည်း တင်ကန်းစာ download လုပ်မယ် link လေးတစ်ခု တည်ဆောက်အောင်မယ် နောက်အောင် link ကတော့ကျွန်တော်က python ဆိုတဲ့ folder လေးကိုဝင်ပြီးတော့ python_1_intro ဆိုတဲ့လင့်ကိုယူရင် video ရလိမ့်မယ်ဘုနာ ပြီးတော့ကျွန်တော် control 0 ပြန်လုပ်လိုက်မယ် message ကိုမြင်တာပြီး ပြီးရင် create and go back ကိုတစ်ချက်နှိပ်လိုက်မယ် ဒါဆိုရင်ကျွန်တော် not the document တစ်ခုတည်ဆောက်ပြီးဖြစ်နေမယ် နောက်တော့ object တစ်ခုတည်ဆောက်ပြီးဖြစ်နေမယ် ၎င်း object ထဲမှာ ကျွန်တော်ဒီဟို data လေးရှိရယ် data လေးတစ်ခုစီကို key value နဲ့ကျွန်တော် ဆွဲထုတ်ဖို့ရမှာဘုနာ okay what time အဲ့တော့ကျွန်တော်ဒီက ဒီကတည်ဆောက်ပြီးသွားရင်ကျွန်တော်ဘယ်ကိုတစ်ချက်ပြန်သွားမှာလဲ home ကိုတစ်ချက်ပြန်သွားမယ်နော် နောက်ပိုင်းကျွန်တော်တို့က MongoDB database ကိုလှမ်းချိတဲ့ခါကျရင်ဒီအချက်ကအရေးကြီးတယ်အဲ့ဒါကိုကျွန်တော်တခါတည်းပြောခဲ့လိုက်မယ်ဒီတင်ကန်းစာမှာမနစ်လောက်ရှိပြီလေမဒီ 7 minutes လေကျွန်တော်အဲ့ဒါမျိုးမကြော်သေးဘူးညာဒီတင်ကန်းစာမှာရက်မယ်နောက်တင်ကန်းစာမှာကျွန်တော်စမယ်အဲ့တော့